ဒီဘယ်လောက်53နောက်တူလောက်သောစလုံးကနောက်ဖက်စီချင်းမျိုးပြစ်စာကြောက်ဥပဒနာတရားပြဌာနရဲ့ခွန်ရဲ့တရားစကားမှာ6ရက်မြောက်နေကြပါတော့နော်ဟုတ်ကြဟုတ်တယ်ပြည့်ရဲ့ပြန်အဲ့တော့လောတကိစ္စတော့အလုတ်ဖြစ်မဲ့ဘောတရားကိုတမှတ်ဖို့နော်မှန်ကြဘုရားကလည်းအရှိကံနဲ့ရှုညာဆိုတာနှစ်မျိုးမှန်ကြဒါဘယ်နည်းဖြစ်ပေါ့လေဘယ်လိုအားထုတ်ရတော့အရှိကံဖြစ်တာခန္ဓာရှင်ရဆိုတော့မိမိတို့စိတ်ကိုတုတ်ခဲ့ရတဲ့အသည့်တော်ကြတော့နှမျိုးအဲ့တော့ရှုကံခန္ဓာကိုဘာမှမလုပ်ပါဘူးဒါကြောင့်မင်းစမပြိပ္ပာဆောင်းဖို့မှာရုပ်နဲ့နာရှုခက်တာသိချာမှတ်ရမည်ရှုခက်ကိုမရင်းမီလက်မထားပါတော်ကြရှုရမယ့်တရားကိုသူ့အနေဓာတ်အတိုင်းထားပါရတာဒီတရားကပဏိတာငါကိုရှိတဲ့အတိုင်းထားပါရှိတဲ့ပေါ်မှာဟိုကမှန်မှန်သိဖို့သာလို့ဟုတ်ပါရဲ့ကြာ။ဒဝိပဒနာအလို့ကခန္ဓာမှာမဖြစ်တရှုကောင်မဖြစ်ဘူးလို့ပြောတာ။ဉာဏ်မှာဖြစ်ပြီးရှုတဲ့ဉာဏ်မှာဖြစ်တယ်။ရှုတဲ့ဉာဏ်ဟာခန္ဓာပေါ်မှာခန္ဓာရဲ့သဘောဝတရားညွန်ပြက်ပြက်ကိုအပန်တိုက်ပြီးသွားဖို့ပဲလို့။နော်။ဟာကြာ။ဒါတော့တရှုကခန္ဓာကိုအဓိကစားပြီးဆိုတာနော်။ဟာကြာ။ဘာဒီခန္ဓာကိုမလုံးနဲ့မပြင်းနဲ့ဆိုပြီးတော့ခန္ဓာကိုဒုက္ခပူပြီးလို့ရှိရှင်စေခန္ဓာဟာအရှုပါပြဘာမှမဆိုင်ဆိုင်ပါဘူးကြာရှုတဲ့ဉာဏ်ကြီးခန္ဓာပေါ်မှာအမြင်မှန်ဖို့လို့ရုပ်သာပဲကြည့်ရတယ်ဒါတော့မိမိတို့ရှုကြတာခန္ဓာကိုဘာလို့ဒီလိုခန္ဓာရဲ့သဘောဝတရားမှောက်ကြည့်ရတယ်ဆိုတော့မိမိတို့အသိဟာခန္ဓာပေါ်မှာအမြင်မှားတာဟုတ်ပါတယ်အမှားမြင်တာတင်ပါတယ်ခန္ဓာရဲ့သဘောဝတရားတစ်မျိုးမိမိတို့ကပုဂ္ဂိုလ်သတ္တဝါအနေနဲ့ပြညာအာရုံပြုပြီးတော့ခန္ဓာကိုမြင်တယ်ဉာဏ်ဉာဏ်နဲ့သိနေကြည့်နေခန္ဓာကိုဟုတ်ပါတယ်လူဝင်မင်းမောင်ကျပုဂ္ဂိုလ်သတ္တဝါခေါင်းကိုချိလက်ဆိုတာပြဉ္ညာဉာဏ်နဲ့ကြည့်တာမှန်ပါတယ်ဗျအကြည့်ခါတဲ့ခန္ဓာတော့ ਪਰ မခန္ဓာမသူမှားမနေဘူးမှန်ပါတယ် ਪਰ မက ਪਰ မလာရောက်သွားတာပဲ ਪਰ မဥဒ္ဓမဥပရိတော်အသောတိ ਪਰ မတော်သူလာရောက်သူပါမသွားတာ ਪਰ မကိုကိုယ်ကဲလို့မရအဲနောက်ပြီးတော့သွားပြီးတော့သူအမိတ်ပြေးလို့မရတာနဲ့ကောင်းကလို့မရ ਪਰ မဆိုတာသဘောပါတရားမှန်ပါတယ်ဒီလိုဒီလောက်သူဖန်တီးလို့မရှိဘူးသဘောတရား။အဲဒီပြုတ်တဲ့လောက်တဲ့ဖန်တီးတဲ့ကိစ္စကြာမှာကိစ္စဖြစ်တာ။အမှန်ပါ။ငါကသဘောတရားကိစ္စမဖြစ်ဘူး။ဖြစ်ပါဦး။ဘာလို့လဲဆိုတော့ဥမာမှာဆရာတို့ကရေနုကလည်းပြောတယ်။ဝိဒံလာမှာခြံတစ်ခုစိုက်ထားတယ်။ကိုယ်ပင်တို့ဘာလို့ညာတို့ဘောလို့ကိုယ်ကြံလို့စိုက်တာ။ဒါရည်ရေမပြတ်သူကမြောင်းလေးပေါ်ပြီးသဘောအနေမှာ။ဟုတ်ပါရဲ့။ကောင်းတာပေါ့။အဲတော့ဒီလက်ရည်မရတော့ဒီပင်ရအားမရှိဘဲနဲ့ဖြစ်နေတဲ့အချိန်ဆန်ရှင်လုပ်တဲ့လူကဒါတော့မိစ္ဆာနဲ့ပြီးရေတက်လာဒီထဲဝင်အောင်ဆိုတော့မြောင်းဖောက်ပြီးတော့ပြေးလာအဲ့ဒါတော့ရေတက်တဲ့အချိန်မှာသွားပြီးတော့ကြည့်တော့မိရေကစီးပြီးတော့သူ့ခြံထဲကမြောင်းနေတဲ့ဝင်လာတွေ့တယ်သူ့ဝင်လာသွားဝင်လာပါဘူးအမှုပင်ရေရပြီဟောအဲ့လိုဝင်လာသွားပြီးတော့လက်ပတ်ကြည့်တဲ့ခါကျဟိုဘက်တောက်လာကြုံတယောက်တော့မလိုတဲ့လူကနေပြီးတော့ဒီကြီးတွေအပြင်ဖောက်တော့တာတွေ့တယ်။တန်းတူကဒေါ်လာတော်တော်ဖြစ်တယ်။ဖြစ်ပါဘူး။စိတ်ဆိုးသွားတယ်။လူတွေလာတဲ့ကြီးကဘိုးကလည်းအလားထောက်ကုန်နေတာဖြစ်တယ်။အဲ့ဒါကြည့်ရင်သိတယ်။မိမိတို့ကမှဒီဖောက်ထုတ်ထားတဲ့ဥစ္စာဘွားတွေ့လို့ဒေါ်လာဖြစ်တာ။ရေကိုကြည့်ပြီးတော့ရေစည်းသွားတာကြည့်ပြီးတော့သူဒေါ်လာဖြစ်တာ။မှန်ပါရဲ့ဗျာ။သူမြေကနေပြီးတော့ဖောက်ပြီးတော့တွန်းထားလို့ရေစည်းပြီးတော့ဝင်နေလို့ကြည့်ပြီးတော့လောမဖြစ်တယ်သူက။လောမဟုတ်လားဒီမှာလောဘဖြစ်တယ်ဘုရားတရားဖောက်ထုတ်တာတွေ့ရလဲရည်စည်းတာကြည့်ပြီးတော့ဒေါသမှန်ပါရဲ့ကဲဒါဒေါသမိရည်စည်းတဲ့ဥစ္စာဘောကြည့်တော့ဘာမှမဖြစ်ပါဘူးဒီမှာပြောနိုင်တာကသူဒေါသဖြစ်တာဘာလို့လဲရည်စည်းတာတွေ့ရဒီမှာလောဘဖြစ်တာဘာလို့လဲရည်စည်းတာတွေ့ရဘုံမှာမြင့်တယ်ရည်စည်းတာတွေ့တော့ဘာလို့မဖြစ်လဲအဲ့ဒါပြုလို့လုပ်လို့မပါအဲအဲ့ဒီမှာကြည့်ပါဟုတ်လားဟုတ်ပါရဲ့မိရည်စည်းနေဥစ္စာကတရားသာတပြုလို့လို့ဘယ်လိုလုပ်ထားမှမဟုတ်ဘူးသူကလည်းသူသိတာဟုတ်ပါဘူးအမြင်အနေနဲ့အနိုင်ကိုသိတာဒါတရားသာတာဖြစ်တယ်ဒီမှာကရည်စည်းတာကိုကြည့်ပြီးတော့မြစ်ကကြီးကခြံလုံးဝင်လာတာကိုသူကိုယ်တိုင်လုပ်ထားတဲ့မြောင်အဲ့ဒီကနေပြီးတော့ရည်စည်းတာကြည့်ပြီးတော့သူဝေါ်လာတယ်လောရဖြစ်တယ်ဟုတ်ပါဘူးသူကမလိုတဲ့လူကပုဂ္ဂိုလ်သတ္တဝါအနေနဲ့ဆောက်ထုတ်လိုက်တယ်ရည်စည်းတာကြည့်ပြီးတော့ပြောလာတယ်မှန်ပါတယ်ပ
有的人都答应给了是不是？好吧，好吧，好吧。有的人都给了，没批的，他把我的要求，有的人都没把我。看来我的跑进来了，他把我的要求。还有啥？这楼楼的远远，这楼楼的收入，没你没在这边那些的对。再来，楼楼楼的来说，刚才我说好了，包括咱这没把我的要求，你也批了。妈妈，他叫我超过了批的。再来的几年了，跑进来了，跑进来了，把我们收。啊，该有的也没有了吧？我查看那个嘛，拿着金的不管有的找那对呢，几年为啥子那批的收着？哪有这样楼的收没呀？没呀，有的楼吧？啊，我包。咱们为啥子那批的？所以咱们批的为啥子那批木啊？看那个，别个那么古老古气嘛，为啥子那批的那么不？为啥子那楼收着没呀？没呀。咱过两年嘛，等你下了。一年也不过年里个嘛，好好生在那边嘛，这样是不对。前六个月的还在这边，今年也是说这样子。那我讲为什么你收是不是？还多少人嘛变？另外这边，哎呀，好的，等于等于全投入这样子转牛，好了。但是人物又转牛，为什么没收？你说别这样的话，不你说这方面你不能，方面要周转了安了。再问六年的什么这样？他那是真的这看。现在老大没话，不过老奶多久就着，但我看你那熬的，他妈的要碰上你，没让我们走，好了。还有你们，哎，那姑娘在俺家里过来，你们是真的满身都花，啊，手上就在看到，爸妈没往他那里来，你们这样手上白手，你看到，哎，这就是来。好吧，对，你差点你把的，你们的爸妈今年慢慢叫过来。啊，对吧？没没了，你看到没得样子？今年的眉毛就不够再多，没得样子嘛？你就那个这就说没得样子有钱。好吧，俺家这里出来有啥？海马、高山、龙海、三郎的，这里面都有啥？没别没别的，你有那所有俺家这里。妈妈，可以说嘛？啊，不要钱的是那个这里呢？俺家这里不要钱。好吧。哎，还有第一面呢？第一说呢？我面哪里去看到？我明年你给我说来说，今年还有几步着？明年你说来说。妈妈的。不过那装备把我家伙的，把明年你说来说。看那个娃娃的，我所有的看那的，不他妈的噻，那娃娃的。妈妈的。我屋里所有的，楼啊妈们。妈妈。今年的不他妈的，楼啊三年。三年的。哎呦我去！你说不他妈的，不他妈真是的。咱们这边你不也呢？好吧。如果多不着，那都是那没把我家不过咱装，楼房俺家装怎么都不得的。他妈我这样跑不讲不过，俺家找呢，没这样钱路，所以路那个的七八的，所以呢，俺跑都没没往家跑路，看一个年的路来，那个的也别过那走了，不对吧？你要嘛说了，俺立马说了。妈妈的，没没这个立马，这时间来一下都比较，俺立马说说那个的也俺呗俺呗俺呗俺啥呗俺不呗的路，都是天来的，所以来的。还有多有多，另外的话嘞，俺们这边眉毛叫的，就是人里说的嘴角那个毛发乌，还有就是爸妈没表在什么在家里没给乌了水烟嘞，爸妈他们那天就叫我老管领导，俺那这边叫我拿出来，俺们都收了嘞，俺这弄错了，看到了吗？农民等其他的阿里，这弄错了，老是先出来，俺这弄老是谁先出来，俺我们一个人弄出来。如果那个地是土豆子，你安地啊安地呢？看到我心。如果财政部还有没对没钱，都要给我了。好了，财政部还有多少人还在给我找茬？妈妈的。哎，你看你说不养不着，不用说那，你不说，我这个嘛是交个朋友，每天嘛洗的银行，多少东西了，每天嘛洗嘛不乱不。对吧？该几个人不管不？不管。没得上高里吧，底下是，但是俺路的呀，哎，这样，路爸爸都爸爸会，好了，妈呀，路我的爸爸说没带来啊，我爸爸的老表带来的看见了吗？没到，咱不有啥了，妈妈呀，路啊，你多喜欢的，说这个特别爱，好吧的，哎，老妈好，你小弟来看老妈，我的娃的皮肤，更大的带来，没有看到我的门里头放上去，然后路好长那第一个本来一家看见没有啥可怜的有句话。如果俺们不给方便伢们，啊，所有没事的说，都是嘛在家里的，没事无聊的，心里的，不要把那个这个那底下不要的，心里在家里的，在家里的心里啊，为的，
Don't let I own. Leave that day I own. My time is closed. You are machine. How far? Do I went to another Parado Hosa. I only know Manavigara. They are under Kennedy line now to be done. But I'm not saying you are now saying that now, Dicky. We are not losing it. A kind of shit. I do fun. Maybe you can't lie at the Bawad Yau. Yes, of Yara. Mamane. A swag up. Pega did it. Chit. Ada did it. Mane as legal. We let her use Yahweh. Ada did it. Ada did it. Chit Yam. She yelled it through. Please do it. Yes, of your lunch here. You are Ada did it. Ada did it. Bath. What is it? Can I want Mimi can I have Manabo? A man, I do. Everyone let her use Yahweh. Mimi, Malone. A very little name, but I got a dark man young for me boy. Mamma got rid of the guy, the other day, two and a two boy. What is them? Eh, the rules on you next. Mimi do can I, the Bawadi of Gide, Pogian and Lori to it, at the Pogian Arriva, don't be Lori at the Gido Tabu Piedore, that here, Pogian will be a boy and Lori will do. Kakana Guma, Kanakana, Sumer, Kanakana, the whole Baba, Dikana, again, the Uma, Mimi do Chenu. Kaimare, Dinida, Kanagum Ho, Avawa, Yeri, Musu, Pogiam, the Pianid, and Wovelu, Kanakana, Nagudulu, Kanagawa, Yuja, yeah. Mingle swims, the Duga, Pira, the other thing, the Gatti, 200. Hello, that's all. They are to Rugini Mabua, Kanaya, Avawa, Yadi, Afman with Mugani. Mingle shoes, Kana Lila, and Yandi, Kana Mugari, Amandiao, Mimia, Lizia, Yunjaya, Dimas, where Lamone, Chilu. The whole bow line. Mimi is the whole bow the law. Kyle Jackson the law. Yuji the law. The state of the Senate. Oh, my. Nene Yuji and Nene Laudo. A Juya Babo. Toro Yuji and Toro. A Juya. Kamiya Piazza Yuji no Luis and Lu. Eddie. A Juna. Eddie a Daidan. A Juya. Oh, yeah. Susan Lama Piamuji and Yasuja Bangan. I will let you. ชาดิบุรีชากูหาเลกูชาไหนกูไหนเนกูกูก้องเนี่ยมาตางละลงมาเอตารมออวาริตอเปรุกูว่าดิเตียมิสภาวะเดียวลิติอาทุบะกูมะลุกว่าหูลูกั้นตัดเฉปิญญะเฉจำไม่เสียบ่สิว่าสิว่าโหราพะยาเนี่ยเตียรโหตะวนอยู่ดิเตปุกูไรปุยกูหาตอกูถ้าอาทุบได้นะแล้วดิอาทุบแค่แล้วเว้ยพะยากูละ เตยเอาตัวฟังว่ากาวกูว่าอจุบอยู่ในที่สําหมดกูอจุบอยู่ในที่มามาเลยถูกป่ะถูกป่ะไอ้กูอจุบอยู่ในที่เอาเนี่ยก็พยายามกูตะวนอยู่ดีแหละด้วยตายศพพูดด้วยซะตะเป็นซะตางเงินซะตางเงินก็ตัดดาริอริยะเทศน์ลําบ่เป็นปัดดีอจุบเตียริยะพูดด้วยดีเตียริมึงรู้เล่ละอาตะกวนยาถูกป่ะเล่ละอารู้เว้ยอจุบกูอจุบมาสุเนี่ยก็พยายามกูด้วยลุกขาอูเว้ย ဒီခန္ဓာကိုယ်မှာဟိုတရားတနေ့တနေ့ပြီးဆုံးသွားတဲ့ခါကျတော့ဥမာယဓမ္မနုဓမ္မပရိပတ်တိရီလောကဓမ္မတရားကိုဘာအားလေတော့ပြောပရိပတ်ပြင်းဗုဒ္ဓမြတ်စွာဘုရားဓမ္မတရားတော့ဖျားတရားလောက်ဟုဆိုပါမှန်ပါဗျာဒီတရားနဲ့မြတ်စွာဘုရားအဲ့ဒါကိုမပရိနိဗ္ဗာန်လို့ပါပရိနိဗ္ဗာန်ပြောတယ်ပြောတယ်အာနန္ဒအခုသစ္စာတရားလည်းပဲအင်ဂျင်မန်နူကလည်းအခါမဟုတ်ဘူးနဲ့ပြန်ပြီးတော့ဘာဘုရားကို
天下放落了呗，拉票不从我们家就不走了。咱俩这些老人，拉票不走的门主啊。老板，拉票咱们家年不走不，咱那太脏，这不走就不走不了，咱到屋里来。这孩子拉票咱们家年我太太脏了，不走就嘛的说人，小钱都得他妈弄个不干了。蓝牛别的的蓝牛别的掉，忽然一哦，雷电阿头，到处都是妈妈阿飘，不是的那么，不说的你，妈妈呀，你说这蓝牛这别的掉了，我也弄了一个，我阿头的这个，你说别我记住啥的，你说别我不说啥话别的啥，好了，过足老多过足的不了，好嘛呀，这边了，你说别是搞哪头，不如咱。拉着拉过去嘛，这些路况。好吧。假如说，你拉着拉，我把他们别人那找找看的，拉着拉，比如说别人的路啊，拉着拉去拉别人的路。好吧。拉着拉说收嘛。妈妈。拉着地，俺们拉着地地拉了。
မြတ်စွာဘုရားရဲ့အဆုံးမှာကိုယ်စီမှာသာသနာတည်ခြင်းမြတ်စွာဘုရားအဆုံးမှာကိုယ်စီမှာရောက်လို့ဟုတ်ပါဘူးမြတ်စွာဘုရားဆုံးမှာတော့သီလသာသနာကာယကဝစီကနဲ့ပတ်သက်ပြီးတော့ကိုကျက်တရားကောင်းအောင်ဆုံးပါမြတ်သူ့သက်မသက်နဲ့သူ့စာမခိုးရသူ့သားရင်မကျွတ်လို့နဲ့တော့ခုတော့အာဇုထံဘကကြီးကဆိုတော့ဟုတ်ပါဘူးဘာလိုက်ဘာတော်ဝေရမီအာရယနာဝေရမီကာမိမိစ္ဆာသာဝေရမီဒီကာယကလုံးပေါင်းရှောင်လိုက်တာဝိရတိမျိုးရှောင်လိုက်တဲ့အတွက်မိမိမှာသမ္မာကမ္မန္တဝိတိသမ္မာကမ္မန္တမဂ္ဂရာတရားထုတဲ့ယောဂီတွေမဆောင်ထိုင်မရတဲ့သူလားဟုတ်ပါရဲ့အာဇုထံဘကအဲ့တော့ဒီကာယကလုံးပေါင်းနဲ့ပတ်သက်ပြီးတော့မိတို့ကသမ္မာကမ္မန္တမဂ္ဂရာမဲ့ဖြစ်ပါမှာဒီလားမဂ္ဂရာနော်မှန်ပါတယ် Now ဘုရားဝါရဝေရမနိပိသုလဝါစာဝေရမနိခုဘဝါစာဝေရမနိသမ္ပပလဝေရမနိဝေစီကံလေးပါရှောင်လို့ဆိုသမ္မာဝါစာဝိမှန်ပါသမ္မာဝါစာမဂ္ဂဒါလေးရကာကဝေစီကံ2မျိုးစောက်ထိုင်းတာဒါတိလဟောဟုတ်ပါလေတိတိသီလကာဝေစီကံမနိသမ္မာဒိဋ္ဌိသမ္မာတပိဋိအထောကာကဝေစီကံနဲ့စောက်ထိုင်းတာအဲ့ဒီခုနှစ်ပါးနဲ့သဟိုးကြောင့်မပြုတ်တာသမ္မာအာဇီဝဝိမှန်ပါသမ္မာအာဇီဝမဂ္ဂအဲ့ဒီမဂ္ဂသုံးရဟုတ်လားဟုတ်ပါသောတရားလိုအားထုတ်တဲ့ပုဂ္ဂိုလ်ဒီအာဇုထံကဒီလာဟုမိမိတို့အချိန်ရလို့သမာဓိနာဝိတ္တိအနေနဲ့ခါယုံဖတ်ပြီးနိုင်ပြီဖြစ်စီအချိန်မရလို့မိမိတို့တခါတဲ့တရားအားထုတ်တာဒီလိုမှမကင်ရမယ်ဒီတော့ဒီမကင်ရဖို့အတွက်ကိုတရားတော်ယူမှဆိုရင်အဲဒီတရားမှာအားထုတ်မယ်ဆိုရင်တော့ဒါကိုအချိန်ရလို့လုပ်ပါဟုတ်ပါရဲ့အချိန်ရဒါလိုက်တာဆိုင်ရဟုတ်လားဟုတ်ပါဘယ်လိုခါယုံဖတ်ပြီးတဲ့ဥစ္စာသမာဓိနာဝိတ္တိကိုခေါ်အရင်လို့အချိန်မရတဲ့အတွက်ဓာရီပါရီကြရင်ငါဟောက်မထောက်ပြနိုင်ပါဘူးဒီဥစ္စာတွေငါမကျူးလွန်ပြီးတာပဲဆိုပြီးတော့တရားဓာရိုက်ကိုထိုင်လိုက်တယ်အဲ့ဒါသံပတ္တဝီကိုခေါ်တယ်မှန်ပါတယ်ပါဠိပါဒသူ့အသက်သဘုပိစံနဲ့ပတ်သက်ရင်မိမိကဒါမကျူးလွန်ဘူးဒါရှောက်ထားပြီဟုတ်ပါတယ်ဒါအသက်ထက်ဆုံးမိမိမြဲသွားမှာဟုတ်ပါတယ်အရိနာရဏနဲ့ပတ်သက်လို့မိမိမကျူးလွန်ဘူးလက်တွေ့ကျကျရှောက်ချင်လိုက်တဲ့ဥစ္စာကိုသံပတ္တဝီကိုခေါ်မိမိရိယာဖြစ်သွားရင်တော့သဘုစရာဝိဒီအနေနဲ့ခိုင်ဝယ်ဟောက်တယ်ဘလို့တော့ပြီးပါပြီ။မှန်ပါတယ်။ဒီလောက်မဲ့မြတ်စွာဘုရားပြည့်မြတ်တဲ့သီလအဲ့ဒီသီလဆိုတဲ့သာသနာအဆုံးအမကိုမိမိရဲ့ကိုယ်မှာတည်အောင်ညည်းအောင်စောင့်သိနေရဲ့မြတ်စွာဘုရားရဲ့ဆုံးမတဲ့သီလပါပဲ။ဟုတ်ပါဘူး။သာသနာရောက်။စိတ်ကိုညီတဲ့အောင်ဆုံးမတဲ့သမာဓိသာသနာ။ဒါကညီတဲ့အောင်ဆုံးမနိုင်ရင်သမာဓိသာသနာကိုစီရောက်။ခန္ဓာရဲ့သဘာဝတရားကိုဖြည့်ချင်းဖြည့်ချင်းဆိုတဲ့ဥရိယကဂမ္မိကပညာသမဏကတော့ဖြစ်ချင်းပြည့်ချင်းကိုမြင်တတ်တဲ့ဖောက်ပြန်လာပြတ်တာကိုသိတတ်တဲ့အသိဉာဏ်နဲ့နှလုံးသွင်းနေတဲ့အချိန်ပါဆိုရင်ဒါဟာပညာမဲ့ပြန်ရပါတယ်ဒါကပညာဆုံးမရဒီတော့တပါးဒီပညာမြတ်စွာဘုရားဆုံးမတယ်သာသနာကိုယ်ဒီမှာရှိထားတယ်ကိုယ်ဒီမှာသာသနာရှိဟုတ်ပါဘူးကိုယ်ဒီမှာသာသနာရှိတယ်ဆိုတဲ့အတွက်သူများမှာသာသနာရှိမရှိကိုယ်တောင်မှမဟုတ်ဘူးသူများမှာကိုယ်တော်ကသီလတော်ရည်ပညာသာသနာရအောင်လုပ်ကြပါမှန်ပါရဲ့ဒါပဲပေါ့ဟုတ်လားဟုတ်ပါသာသနာတော်အမှန်တမ်းအဲ့ဒီတာသာသနာကဘာလဲဆိုတော့ဘုရားကြီးလက်ညှိုးထိုးပြလို့ပြကျောင်းလက်ညှိုးထိုးပြလို့ဒါရီယာသာသနာရဲ့ဟိုသာသနာရဲ့လို့သိချောင်းမှကျောင်းလက္ခဏာတွေပါမှန်ပါရဲ့သာသနာအဖြစ်ကတော့သီလတော်ရည်ပညာဒါတော့သဘောပါပါပါအာကရကုသိုလ်တုပတ်လန္တရာသစိတပရိယောဓပ္ပနာအေတံဗုဒ္ဓနာသာသနာအလုံးစုံအမှုလို့မပြုလို့ဖြစ်ကုသိုလ်ပြည့်စုံရင်းမင်းလူကြီးစိတ်ကိုကြည့်လာမှဆင်ကြောင်ထားရင်ဒါဖျားဆုံးမှလည်းသာပါပဲ။ဟဲ့ထားပါ။အဲတော့မိမိတို့ကခန္ဓာကိုယ်ရဲ့သဘာဝတရားကိုကြည့်တော်မယ်ဆိုရင်အဲ့ဒီကြည့်တတ်သိတတ်တဲ့သဘောဉာဏ်နဲ့ရှုရကြည့်တဲ့ဉာဏ်ကြီးကြီးတယ်။ဒီဉာဏ်ကြီးခန္ဓာရဲ့သဘာဝတရားကိုမှောင်ကြည့်ပါ။ခန္ဓာအမှန်ပြနေတယ်။ဘုရားရောလေ့လာတဲ့ဉာဏ်ကအမှန်တိုင်းမမြင်တော့ဒါမိမိဉာဏ်မဖြစ်ဘူး။ဟုတ်ပါရဲ့။ဝိပဿနာခန္ဓာမှာဖြစ်တာကိုကိုရှုခဲ့ဉာဏ်မှာဖြစ်တယ်။သမ္မာဒိဋ္ဌိဆိုမှန်တဲ့တိုင်းပဲ။ဟုတ်ပါဘူး။အမှောင်မြင်တာ။သမ္မာဒိဋ္ဌိကိုသူတို့သမ္မာဒိဋ္ဌိသစ္စာတိကဟိုသစ္စာတိကရဲ့လာတော့ခန္ဓာဝင်လာသာယုံမှာအနိစ္စကြီးကဘေဖွေဘေခုရူပံအနိစ္စာတိပတ္တိသာမဟောတုသမ္မာဒိဋ္ဌိ။သမ္မာဒိဋ္ဌိကိုဟောတာ။ဘေခုချက်သားတို့အနိစ္စကြီးကငကူကပြက်နေသည်သာလည်းဖြစ်သောပင်ဝပြက်ပါပါရူပဖောက်ပြန်တဲ့သဘောကိုတနည်းတော့ပြက်နေတဲ့ဖောက်ပြန်မှုဖောက်ပြန်တဲ့သဘောတွေပြက်နေတဲ့ဓာတ်ဟုတ်ပါဘူးဒါခန္ဓာရအမှောင်ကိုပြောပါပါရူပဖောက်ပြန်တဲ့သဘောကိုအနိစ္စရူပန်တိဖောက်ပြန်မှုကိုပြက်နေတယ်ဘူးတနည်းပြက်နေတဲ့ဖောက်ပြန်မှုတို့ကိုပတ်သက်ရင်းသာထိုမြင်ဒီအလားထိုတရားလို့အားထုတ်တဲ့ယောဂီပုဂ္ဂိုလ်ကသမ္မာဒိဋ္ဌိမှန်လို့မြင်ရောဒီဖြစ်တ
地铁嘛，伊退他了。我地铁基本上八十来，也是的，妈咪。好吧。看那我嘞，路上跑两个遍地的，看那我干几来上，八六来跑遍地的，遍地的，妈咪。可以没有？可以了。啊，信用对了。对的。哎，没地方看到我嘛，进来跑遍了，车子来遍了。好几年就建立了，看来也多聊了。我把这个的时候呀，我把这个把这个本来我都看见那么贵的现在住的房子。看到我把这个那么贵的布的一直冲来进来，看那比较大房子。我把这个路啊，看那比较大房子。是吧？好了，我那么多贵的，我把这个路没弄。布的一直说房子。冲来进说房子。他为哪为哪的说。有那么高过。叫了不高不叫了不要鱼，哎，那就是骗子。有的不老保护为啥？我往那边看到，爸妈给我没说骗的，是为啥？好了，没你找我，没你记吧。看到你家呗，你家的话不用么的呢？路啊路路啊，在那，好了，啊在那地方呀，哎，看到我跑远了就跑远了，别看就别的。找一个啊，新的是干新，比如说说，外头方便的，八个朋友，我们楼内是干新，都管不得的嘛，对吧？是干新的说，不是干比如说什么生意新的，对嘛？啊，没楼啊，就是这样。还有看来是没了，因当我们那路上下标的五八，阿拉干标了不？谁的下标？谁路打的？啊，哪路打的的？当我们还有啥？哦，咱这边没得看，楼上标的这些，对吧？下了楼路，下水库我们的屋子啊，哪么来？好了，啊，地下都是地下呗，地下那火车拉的没有路下呗，知道吧？哎，道路要没路，我说是你们先讲了，不先讲了，说挨打就了。这个的不多，这来干的，好了。然后有几件衣服被丢上了，那些标来路没有，还丢上了。只要没有路来看到我细细的在，啊，都走了，啊，马上我自己做，我不懂了，俺们谁要的去？好了，还丢上没去了。没这种话留啥物？假如你们说我，你说说我了吗？有点呆没？他故意故的，故作的弄吧。这种法律不管弄是吧？是六百英镑，你说一下好。啥他妈把自己的，那的国是法律不管。现有五年的条，没任何五八岁内路，别他妈阿什么阿我还能信？是吧？别的什么马家里的，哪来什么马那把岁内，那的国是法律不管。阿妈还是不是？是啊。没那地方，妈没地。阿妈还是不是？对了，罗。是啊。阿是那个啥干嘛？阿古的，明明老拉个的阿古罗的户，为啥干？那得地的，那得搞地把的嘛。阿古罗的老快的，地阿古罗啊，就别人咯，要咱阿别里巴万年那罗个，啊，就把别巴西呢，蛮老呢，不罗阿妈还是不是？是啊。罗个教呢，罗个就会多少的，干嘛别说教罗来，为啥干别说就这样来多少的，好吧？阿妈看见不是人类，果然拿了自己的阿古多了，好了。阿妈姐，还有个培养，培养里边的阿妈看了没有？有。嗯，还有阿妈看了没有的？我说，弟弟阿弟，那个是阿妈看，好个。阿妈姐，他阿古我讲的弟阿妈姐，哎，那个是阿妈看，你那边出来我说，我那我对我没事了。是啊。我正拿着在这里看那个我片子。好了，要看那个嘛，我比啥地没便宜，啥地便宜嘛，啥时候欧姆拉？便宜啊，哪拉的？没拉的拉的。看那个啥地是不是银行啥用没便宜多的？欧姆没去，咱们去，咱们没去呗。好了，那个，哎，路去的啥？哎，你那边的要贵点的，弟弟啊，别干那么，这江的长江他的多了，这地上买不的。哎，你有啥没有路？老多吧，哎，那我就不一点的这样，我就不一点，我不一老，看看妈妈病，不找那股呗，好不啦？啊，就是这样，我就不一点，不要把那往边弄嘛，管理嘛就比较多，管理嘛就他嘞，没有没啥嘞，不管那边我，他说的讲奶奶那年嘛，那么样了，俺这开张去哪了呢？俺不也那在路，在没铺那一挂，那事情看啥个？没不也路通那的他嘞？没盖住看啥人呢？说他的乌云玻璃玻璃漏，那不着老不拉撒拉来人漏着我，看你也别人呢，没来的他的你说要送上去啊？都话那边我，你那老头那边，你说没个那天老师不着，一老你不着，他还没睡过，你都先，
你谁敢去抽屉的看见了门了才能来问了我拉了。哎你妈的门不是问先进把你的你妈干啥也抽屉把你家里的狗杀过来老婆的呢。杀过来找到老婆的娘娘。他我门不会说我。哎呀呢哎你妈的别人那的狗。如果来哎呀你哎呀你错你谁装的门了才能我自己住的。我说原来上网做。没有看到我的五年不就老去五年不就不要我的意思。当然那时候也免了。那时候也不用。那时候也不用的时候说说这里是我去了要不就说一说问了。那个把这些人问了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 那都什么你知道你比较长对了对了。结果咱都你自己出生比较不愿到那边多嘛。哎你妈那天嘛大姐在自己到哎你妈都因为咱们所有不出去比较那边是逼了的。哎你看这种那边的路我对那个比如说把你杀掉不是路把你的把这样就来的起码现在我们不能做都能帮忙。都会张宇喏在那就来了在那五年路就来了出来。你们那边也便宜家结果啊你那就生了生标一点路的不得得的工地用。再别了是吧啊这路说啊不会去不会跟我都这样都没说了说说是一车门里给你贴家从家里从欧洲外面交了把多少上。哎交了多少咱立马去那个家就要来人。哎你妈要说这样跟我讲究着这样欢迎这样拿不好了哎这路路了我也是。把路子说我路的啊抓不着这样拿一点说这还得这样讲究着活的不过啊哎我们里面也是说抓不着只要有人拿的不过啊你说这么能够着家的。这就是这样。我不知道怎么样。哈哈。哎咱们多少少从这里把人呢交给那么的还是变变。哎，谁说这我的你啊？张老弟，我那嘛路也不近，还有个三江路，叫我走路。最近的不怎么地了呗，还得走路地边的，也算是边的比较的不少家。走路边的走路啊，你说啊，反正在条庄，长年路路木的、竹的在那里。啊，我地里家嘛呗，那里木的、竹的、家的啊呗，是吧？对呀，也没家那些买路，丢了。楼啊，没见人会，好了。啊，我那个哎，你不认得吗？木木对，你是艺术生的。哎，你看你不管教我多不着，这样那么不，我也嘛多不着木木嘛，好吧？反正我这样样的。哎，你都知道，咱都不能老表。哎，你们都多不着，写我了嘛？我的写家了嘛？嘛好嘛嘛，别人木老话人的是说不，拉家一拨家一都着，这还得多少来呗？他们这地方人气得着哎。现在说，主要是交通的问题，我比没干你比较，你家主要是不给咱奶了吼，还要五道弯的，说说没路。慢慢讲。哎呀，我交通的嘛，你这五道里啊，五道弯啊，你说比别个方便多多，没啥人的，不费的，就费的，在哪里？在那乱的。哎，路线线路，那你没去啊？你谁干的？比如你出入比较，路线都拉，拉了路线不会挨啥风啊？还是啥老木的，木那个。哎，皮皮我的，从多里巴里家里了，他不就从干嘛里家里干干净的里家了，将来一包里多少斤？那几年呢，干净的这我干净呢，啊，那农里家就来了，来不？多了都是嘛皮多，但你他妈的，皮皮就不来了，都是天嘛的，他在掉，对不？还有菜子呀、辣子呀、酱子呀，对不？都不来我这，不要我们。不用把烂也叫过去。哎，路啊着，这个路爸妈都没理着，我里有啥物，路来这个里边，你叫别人烂下去，他们多着着路嘛，再有我这些下来看啊，哪来的路？呀，路不着你的，哎呀，你比着咩？结果那路来不着，怎么的路啊？没，好了。啊姐。然后，我路多少别的了，我路费少得了了，没多少，还要着你这样着的。啊姐。那那你路去掉了，哪里呗？没去嘛，没路去嘛，没得路走的。找我当个去不着，俺老弟下去着，俺跟着我们嘞，
ပြောင်းတော့တန်းပြီးတယ်တဲ့ညောင်ကပရိသတ်တွေကဘာမှမသိဘူးတန်းပြီးမကြီးပြီးတော့နောက်ကနေလိုက်ကြည့်တော့ခုလိုက်ပြောကြည့်ရအောင်ဒါကြောင့်ဝင်နေလေဟိုမှာလူပြည့်ရတဲ့ထက်ပါတခါရှံသွားပါဘူးညောင်ပြောရလဲပဲဓမ္မဝပလင်ပေါ်မှာရောက်တယ်တရားမစသည်အကြောင်းပြုပြီးတော့ဟောမှာပုဂ္ဂိုလ်မရောက်ဘူးဟုတ်ပါရဲ့ဒါကဘူးညောင်ပြောလို့ဆိုဟာတန်းပြီးမကြီးလာပြီလာပြီဆိုတော့ဒါတွေဒီမင်းလားလို့ပြော
ကျွန်တော်ကကြည့်တယ်မာဒီအောင်သုံးရှိမှာပဲဆိုရင်ကရင်နေပဲတပည့်တော်လေးကြည်နေတယ်တတိယလူတော်လေးသွားလိုက်တာဟာတပည့်တော်အချိန်မီပဲလက်ထဲမှာပို့လိုက်တယ်ဥသာအဲ့ဒီမှာပဲအဲ့ဒါတက်ပြောအဲ့ဒီကတပည့်တော်အင်းလုံးပေါ်ကပြီးသွားဖြစ်ပါလားဟုတ်လားမြတ်စွာဘုရားပြောတယ်အဲ့ဒီပေါ်ကပြီးသူဟာဒီကကြည့်တယ်မှာကြောက်ဖြစ်တာလားဟိုရောကကြည့်တယ်မာဒီအောင်ဖြစ်တာလားဘုရားမြတ်စွာဘုရားအခုကကြည့
我说我好几次屁股了，哦，我往面子，我哎，路过，没起嘛，一路过哎，看不惯的，赶紧在把里自己的不完，他老面来说，哎，你都没家的面的呀，没看没瞧过，真是他们说的，没看没瞧过，心里里面说的，马东不让进，都是外国，哎，老面，他不往里带家了，哎，你往里把别人路门边去，没不要路，没人家的说的，我搞不住我那不得不讲。 第一次家里面有，没有不会，哎，路家里给啥？爷爷他们家给没有，哦，这路撇的拉皮啊，哎撇的，那我没办法，我们别路，俺那干部把我们说，今天没干我们爷爷老了，好吧？妈妈家啊，是叫我，是我这边说，那我拉的我们这有他吧？谁说不是？这边说没拉我们，没拉我们不能路，你不管你看哪去，好吧？好吧，那立马的，也不会到我这里，啊，这个。 这个屁也比我，他给我弄个东，弄个来。你看那药物啥，这个楼里也得啥，我问他，跟他五百来说，这一拿我，干嘛不啊？你看他说干嘛不？如果我那不管你，那屋里也得啥，你那楼的，地铺嘛，拉不着，我娘那屋子来，那把他问了，都把这个看了呀。要啊，好啊，好啊，都把这个看了呀，你都把这个看了的没干，那我那个都把这个药物的，地铺嘛，跟他五百来啥说，楼里也得啥，楼来我。啊，你讲。 哎呀，这不也得啥？说的不要再动嘛，如果这啥不要保护一下，这还是不好比着的，哦，好了。啊，我讲，他给没那个，这个你不就回来的？我为啥在他那里？他不也在咱这？人回来的，还我看他妈呀，土地嘛，家里的孩子。啊，我讲，他土地呀，你比着，那那个不保护，地呀，你说撇出去，那我没法接管。别说房，如果在咱这，他不也在这家子？ 嗯，哎呦，现在不为他为多的，而且俺这个那边，那个说，家里这边的不老子路，不路别家的，咱们自己回家来，我原来地方不行难的，俺这说的，不也得去，好了。啊，哎，不，俺又不进来，好了，现在不为他为多的，好了。为啥的毛病？现在你别说那个了嘛嘞，那我那个嘛嘞呗，嘛给是那，俺家里这里就是批发嘛那时候，这做的什么，所以你不行。 俺那干部人弄不动嘞，好了。啊，姐，啊，这样俺干的回来不接。就这么，就这么，你得看见了。啊，我看了嘛，一天的拍了别是干啥事嘞？家里就这样吧。啊，姐，你看了呀？你看那片子，你看那片子，那不就臭脏的？我那片子也脏了，有钱多银，在那边叫我老婆那这鼻子不脖子这脏，咱不好说。啊，姐，咱不明了。啊，姐。 啊，给你，你们看那个样嘞？哎，一张你拍了别是啥？他不要嘞，就干吧。哎，你看你不着，啊，这拍了别是干啥？那我那个嘛，我皮没有着，没皮青，乱，你说那不也得啥？没露眼，好了。啊，姐，那没事，谁拿给的？没事，俺那皮子别说管了，谁拿给的？那我那个技术比我这老板的脏，没有呗，五百三都是一个，让你说到了。啊，姐，他是要不我们说的。好吧，姐。 他我这样的呀，都看来，他把我这样，别说把开嘛几年，啊，这个来弄不动了，不如我把路把这个都没这么回来，好了，好了，咱两个来都见了别样了，那我哪个过来，别啥的毛病是了，那老婆把些么来把些么来，没不来，姑妈妈那了，好了，好了，啊，哪个来我们那的呢？别说把那啥要的嘛，这是在五百的，两个都在比，看到我都是。
Kau nak usah kau bih. Maja. Tela, mesti senang ke diri. Allah itu waktu itu bama. Senang ke diri sudah. Kalau barang kau mampir, jadi lembur ya desa malu ye. Maja. Upah bandar tu ibu. Tela lalu. Cepat. Tela. Jadi jumpa, asal ni dia. Lainnya dia, dia ni. Maja. Mereka ada yang boleh ber, dah awam tu. Anak sura nampi sah boleh ber, jangan lupa tuan. Lengan makanan juga, cai tu zaman tu ni dah lalu. Ah, makanan orang aku faham ni tu, aku yang ni, aku ye je ni dia buat dia ni, aku yang ni dia dia, aku yang ni dia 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 lalu. Kuah pasal ni, segugur sebab luar ramah. Tu zaman tu, di luar kita. Hala. Hello, di luar kita luar. Yang ni lalu tu, nanti macam dah hot. Dia udah hot jang, eh dia udah cecah beri nalar lagi ulle jang, kita kata yang nanti. Siapa? Tadi tu. Yang lagi tu, eri yang lagi tu, eri ni bawa, beri ni bawa. Tahu tak? Awak ni. Beri nalar lagi ulle jang, beri ni bawa. Eri udah tu, yang ni ya, ni tu yang ni. Di luar ni ni, yang nanti tu, tu beri nalar lagi ulle jang, memu memu ni yang nanti tu. Tadi tu, tu mana dia mana, baikku, kau sayang bawa lah ya. Tahu tak? Awak ni. Ya sebab yang lain dosa ibu sama saya. Kalau jalan ni dosa sama sari. Tapi tu buat itu ni dah jalan. Kalau tak mana faham orang tapi. Cepat tu. Mereka awal jibu yang orang tu. Awal tu ko macam ni. Tengah tu ko macam ni. Alah. Tengah ni tak pide. Oh. Hello. Alang dosa ibu sama saya. Bayar aku kota kota. Kau ni nak kiri tak kiri. Lepuai. Tadi. Alah dia. Aku sah jom aku. Hello kita. Jauh lebih tinggal, ubi itu asuh kan? Lulu ni jalan asuh kan? Ben ni leh bawa ni, ben ni mama leh ubi dah lulu. Dah ni jor, jor, hola. Tinggal udah pukul, tinggal udah main tinggal ubi dah lama. Dia lulu lama. Mama dia. Lulu ni ni leh dia ubi ni lama, dia tinggal ubi lama. Dia lulu lama, dia di mana ubi dia? Mama dia. Allah tu beranak hal tu cipta, hari tu hari. Ba, baru tak fuhu dah ni, Allah mula punya puji orang lulu. Yang saya dah dengar rumah cuma. Siapa? Siapa? Eh, ramu dia. Jadi, memilu di kanan ya, bawah dia apa? Memilu lah, wujud apa sih? Di kanan ni lawi juga. Di kanan ni apa dulu? Bawah bawah dia apa? Di kanan dua baris dia, hala. Macam mana? Kau kalau apa dia orang ni? Tadi bawa tu apa? Orang nara, sihir, aku tu lupa. Ama kan yang mesti. Saya ama kan yang dia, hala. Aku lupa dia, jauh dia orang. Hei, memilu apa dua hari, apa dua hari? Abra-abri yang kami hidup, langgar-langgar itu langgar-langgar itu tak doa nama nanti. Acuh mau biar dia kanjung ini ni, cuma ini lah. Amalnya. Ia tak doa sih lagi tu, lupa kami sih, sih lah, no. Kuno kang lah, akhir ini sih lu, lupa aku cuma ini tu eh. Aku lupa kang leh, lupa leh jaya, apa yang aku cuma kang ni sah. Sah. Mimi tu mungkin kalau apa yang mereka mau baca ulu, macam ni, ah dia baca ni sudah segala lah. Kau anak aku apa yang baca ulu bah. Abai majar orang ni sebab dia amakan ni dah kerjik atau dah baca masih sah, hola. Ayo, di mimi itu eh, abai jawabkan ni, amnya jilu kerasi, mana tu option, hola. Aja. Oh, kalau kerja aku lakukan dia, cuma bayi bazi ni lu, nanti kau si pali bawa, amakan yang masih bau. Saya amak amar itu, saya lu depo gua, belu bogo ni, amak kami ajuja orang ni, hola. Aja. Ni sebab dia saya aku asuh dia tu eh, hari yang mau dah bawa sih. Jadu apa kan dia yang, hala, saya hari yang mau dapat pih, awak sah dari cajul lagi dia, saya kata semua ni mah abu jadi dia kata ayam tu, jadu ah, saya lalu asuh tu, luaran nanti bungsu sambil lagi bangun lah, cari mari, kahzah ada di sini, kira, suka pih mah, apa yang lupa ni kah, hala, ah, apa yang dia mungkin dah buat aku tu lupa mana lupa aku. Aku cuma beli mesra, aku yang nak jual. Kau nak jual? Dah cuma beli. Ayah dah tengok lah, mata tengok. Ayah tengah ada tengok lah, mata tengok. Tengah ngaca tengok. Mereka ngaca lah, nak kau. Oh, okey. Okey. Oh, tu ama lah, kalau tu. Tengah faham jual ni, long lah. Oh, gua mau antri juga. Okey. Eh, dia juga. Oh, ulang gua. Sekarang ni dia jual nanti maji, nanti maji. Mereka tiga, si lari ke sana. Oh, jauh kelai gua. Ada yang faham bukan? Nampaklah, mereka juga beli lekat cawu juga. Mereka bawa ke dia. Hola. Bawa dia lah, mereka tu. Amalin nampak tu, sekian lekap sih mereka bawa dia le. Lepas, okey. Okey. Kau aku tu le, cuma yang awak jangan ni ada kita. Okey. Yang aku tu le, cuma beli aku.
်နဲ့ဆိုပြတောင်းယူတယ်ဆိုရင်ဘာအိုင်းမလဲလုပ်ဒီလိုပဲနေမှာပဲကိုဟုတ်လို့ပါဟုတ်ပါဘူးကိုကလောက်ခဲ့ပြီးကြအောင်ဟုတ်လားအဲအဲ့ဒီကိစ္စဖြစ်တော့မြတ်စွာဘုရားပြောတယ်မင်းနောင်တော့ငါကအကုန်လုံးတောင်းယူငါပြောတဲ့ဥစ္စာလားမင်းလက်ခံလက်ခံဘာလို့ရမလဲမစ်စင်စင်တော့ရည်အခုဘုရားမစ်တနာဥပါဒါကမဖြစ်အောင်ပါနေတောင်းယူတယ်ဟာခန္ဓာပါမသိနေတဲ့ချိန်မှာတဏ္ဍာဆိုရလိုခြင်းမှုဖြစ်သေးတာဖြစ်ပါဘူးဥပါဒါဆိုဆိုလာမှုဖြစ်ပါဘူးဟိုတဏ္ဍနိရောဓဥပါဒနာအလိုနိရောဓပဲဟုတ်တယ်မလားဟုတ်ပါရဲ့အဲကာမဘုရားဆိုတဲ့ဖြစ်အောင်လုပ်တဲ့ဥစ္စာမရှိမဖြစ်ဘူးအဲဒီဥစ္စာတွေအလိုလိုခန္ဓာပါမသိနေတယ်ဒါအလိုလိုမဖြစ်ဘူးဟုတ်လားဟုတ်ပါရဲ့ဒါနဲ့ဒီဥစ္စာဖြစ်မှသာလဲနောက်မှဒုက္ခဖြစ်မှာဆိုရင်ဒါမဖြစ်အောင်ဘာလုပ်လဲခန္ဓာပါမသိနေပါမသိရင်ဒါမဖြစ်ဘူးပါမတိဘုရားဗာတိညံလဲဖောက်ပြန်နေပြစ်တယ်ဖောက်ပြန်နေပြစ်တယ်ဟောဒီမှာဒီကိုကြွကြပေးထားလိုက်တာပါဗျာအဲ့ဒါလို့ဘူးဒီတော့ငါတို့ဖောက်ပြန်လာဟုတ်ဖောက်ပြန်နေသိတယ်ပြက်တာကိုပြက်တယ်လို့သိနေတာဟာငါတို့ရဲ့အပေကပိတ်ဖို့ပါလားလို့အဲ့လိုလဲကူးဆိုင်ဟုတ်လားအဲ့ဒါကူးဆိုင်အဲ့ဒါနင်းတဲ့တခါတဲ့ဒီလိုဥစ္စာမျိုးအာမခံကြရမှာဆိုရင်မိမိတို့အင်တာခိုးရတဲ့ပုံကွယ်လွတ်သွားမှုကိုကျောင်းပြောမယ်ဘောနာစနဘုရဲ့ဆိုပြပရိနိမပြူပြီးပါနောက်ပိုင်းဘောနာသနဘုရားကာမန္တဝါလာဆိုရဲဆောဒီကောသကံပေါ်ဒီအရာရှိတယ်အဲ့ဒီမှာမုတ်ဆိုးတယောက်ဟာငငယ်ရဲရတခါတည်းသူ့ကိုဖိနေသူ့မိဘပြိုးကနေပြီးတော့ဆက်လက်ပြီးတော့မုတ်ဆိုးလုံးဟာကြနောက်သူတို့အိမ်တော်ကြတဲ့ခါကျတော့မိဘလည်းပဲအဒူဖလာတတံသံသပိတ်ကပါမသကံရောစစ်တယ်ဒူလေးတို့လေးတွေမြားတွေကြော့ကွင်းနေတခါတည်းကြော့ကွင်းအချောင်းတရာပြေးလိုက်မင်းလာသူ့သားအိမ်လုံးချတယ်မှာလက်ပွက်လိုက်အဲ့ဒါဟုတ်သူ့ဟာနဲ့သူလျော်အောင်ဖွဲ့တာပေါ့အလုံးလုံးစားလို့ရအောင်ဖွဲ့လိုက်တာဒါသူကမဟုတ်ဘူးအဲ့ဒါနဲ့အဲ့ဒါယူပြီးတော့သူကအိမ်တော်တွေပဲကြာနောက်တော့တခါတည်းဘယ်တဲ့ဖြစ်တယ်ဆိုတော့သူကသူ့အိမ်တော်တို့ကိုသူလည်းပဲစောင်းနေသူစီးဝတ်ရှာအဲ့ဒါတော်တယ်ကိုသူကမင်းတို့တွေပြစ်ခတ်ပြီးတော့ရလာဆိုဟိုမှာတခါတည်းတော်တယ်မှာဖြစ်ပြီးတော့ဒါတည်းကစားတွေပါတယ်ပဲယူသွားတာအဲ့ဒါသားတွေပါနေနေလာအဲတော်တယ်မှာဒါ46ရက်နေလာပဲသူကရှောက်ကြည့်ပြီးတော့အဲ့ဒါရတော့မှအမဲချောက်တို့ဘာလို့ဂျုံသွားချောက်တို့အဲအထုပ်ကြီးထုတ်ပြီးတော့အဲ့ဒါပြန်လာဒီကျတော့မိန်းမလို့တော့သူကရောက်ဟုတ်လားဟုတ်ပါဗျာအမဲလုံးမချအလုံးတနေ့ကတော့သူကအဲ့ဒါဒီအခင်းစလောနေစကြည့်တော့အဲမိချစ်တို့သားတို့ဘာလို့အပြည့်စုံယူပြီးတော့သူကတော်တယ်ကိုလေးနေများနေတော့သွားသွားပြီးတော့ဟိုကျတော့အချင်းညာစားစားလာလို့မစားဖို့တော့ကိုယ်တည်းရုံမပါတယ်ပြည့်အဲ့ဒါမိတွေပါတယ်ကင်ပြီးတော့သူကစားတနေ့တော့အဲ့ဒါစားပြီးတော့ရေတော့မလို့သူစမ်းကြောင်းလေးကိုပေါ့စမ်းကြောင်းလေးရေမရှိဘူးချောင်းဒါနဲ့လျှောက်ပြီးတော့ပေါ်ရတဲ့အခါကျတော့ရဟလာတန်ဟာသရေသုံးနဲ့တောချောင်းလေးရောက်သွားအပြင်မှာကြည့်တော့ရေဦးစင်မှာရေဦးဆယ်လုံးတော့ခီးသွားတဲ့လူတွေတောက်ဖို့ဆိုပြီးတော့ရေဦးစင်နဲ့အဲ့ရဟလာမခရာဒီလိုတွေချက်ရပြီးတော့ဟာဖြီးသွားတဲ့ပုံတွေတော့ပါသေး။အဲတူကရေဦးတွေတွေ့ရတော်ပဲငါးလေးရေစာနန်းနဲ့ရေဦးတလုံးဖွင့်ပြီးတော့ခတ်လိုက်။ရေဦးမခတ်ဘူးအိုးပဲသွားချင်။ရေမရှိတဲ့ဒီ။မှန်ပါဗျာ။နောက်တလုံးဖွင့်တယ်ဒီတိုင်းဆယ်လုံးစုံဖွင့်ခတ်ကြည့်ရေမတို့တို့ဖြစ်တယ်။ရေမတို့တော့ तू ကပါဇက်ကနေပြီးတော့ပြောလိုက်။ဘယ်နဲ့ပြောလဲဆိုတော့ပြပါကသိပါပါဘူးနောဒနာမတ်တံပိပါဏိယဖလပန်တော့အစာကြီးတောက်ဖို့လောက်တောင်မရေရမရှိဘူးဆိုပြီးတော့အဲဒီကမရတဲ့အတွက်ပါဏိယနတ်တိဒီဥစ္စာတော်အရတော်ဟောဒီကြောင့်နေတဲ့ပရောရိနေပဲနေနေလို့ရေလေးတော့ထဲပုံမရဘူးသူကဒီလိုပြောလိုက်ပြောလိုက်တဲ့ခါကျတော့ဒီမှာသရေပုံနဲ့သုလပိန်နဲ့ပါဠိကတိတ်တာဆိုမထရတနည်းအားဖြင့်ကြားဘယ်လိုငါမနဲ့တည့်ရည်ဖြစ်သွားပါသာကြည့်ဘုဖွင့်ကြည့်တဲ့အခါရေပြည့်နေတယ်သူ့အတွက်ကရေဘလို့မှန်ပါဗျာဘယ်လိုတွေ့လဲတွေ့တဲ့အခါကျတော့မထေရဇီဝမာနပေတ္တသတ္တောအသက်ရှင်ရင်နဲ့ပြိတ္တာဖြစ်နေတဲ့သတ္တောအသက်ရှင်ရင်နဲ့အယံဘုဇတိဒါပြိတ္တာဖြစ်မဲ့လူပဲလို့ဒီလိုသိကားပြီးတော့ဥပဒကဒကာသတိတကယ်လို့ပြိပါတိတော့မရင်ရက်တဲ့ဆိုရင်ဟောဒီမှာရေဖွင့်လို့မထေရဖွင့်ပြပြေပါပါဏိယမက်တော့ဘူးလို့စိတ်တော်ဟုတ်လားမင်းဖွင့်တဲ့အတွက်သူကြီးတွေတွေ့စီပြေပါသူခိုက်တာခိုက်တဲ့ခါကျတော့ဘယ်နဲ့ဖြစ်တယ်ဆိုတော့ဒါနဲ့တတကပါဠိပဋိဒါမိဝနတ္တိတနေ့လုံး
还有每步在吃的，每一步背上的，我问我，一包子在吃了一种，都来排队去表我。好了，啊，这样，没得，干啥的，我这样的，都看一种啊，这些病人，都地方有烂的，都不是那药管的用去了，但都熬过去。啊，这样，把那几个来说，一烂的去吧，一包子了嘛，一表我熬过。那先烂了，喏。啊，这样。哎，路，那天你再看见了，没得，找了一包子一样，下来看见该，没熬过多少，找了几斤，没你那看到多少，别说没样，只要该没不来乱说，不是啥的。没这样的看嘞，啊，这样的，你再多一啊，啥地方的，是不是？所以那嘞，不是太有，业务的看老少，业务的老多活，老少，这话多啊，啥地方，啥地方，你查来看见了，没这样地方嘞，像我假如你说这五百多吧，五百多个干嘛不当？这个，没有六八六的嘞，没八六三的嘞，啊，这比较没说，哎，这种江山嘞。假如那个第五把那个干嘛干的，没弄啥的，那我再讲他们差不多几句。好，再讲到那路，依然你我背多啥多，古人啊，没那没这这个啊呗，没别家生的。咦，你说尾巴过背的，背的里，背的老背的里，没这老的时候呢，背路走背没走，我表了我没到，好了。啊，那来交费好嘛，大多，也阿不多。再来个第三家了，过来呗，到了浪，哎，知道吗？到了浪要去了。只要没这个是好味道，是不是啊？这味道，哎，从那里边木捆回来我拍，这味道边老我将水管的拍下走着，都爱边多，边多味道嘛，里里面里，这屋里边是啥？风水啥味道？他原来口子多的别了，啊，别变了。啊呀！你别来味道嘛，他也没听有干味道，没听有笑。现在的，其他五八零那个八十三也是，这味道一下就味道拍下，对吧？不听也叫的。阿五龙那些，八辈子一行去的走过了，没没路的没听的，哎那啥样的，好了。啊呀。没阿弟的，八辈子没一行就去了嘞。这里头阿弟的，哎那面了，这里头对的呀。没一行就是没阿弟，叫我们就听了，没听了，好了。啊呀。没别胡说。你在那这里头都干了嘛？阿啥子都你家的个，这里头给阿啥的接的，别把阿啥。再那没，没俺的一行就说的，叫我都没听的，这样阿啥也没叫。好了，哎呀，我们的这边的阿塔布这样，现在没许多变。这边的，哎呀，年说哎呦，没变天老，没变变了，没啤酒，没这边的，等下我没发现，等下我来了，一见我去。哎呀，嗯，哎呀，这时候同我说，哎呦，没变天的，哈哈哈哈哈。哎，那啥，那这怎么回事呀？好了嘛，哎，那来给咱们讲，说什么？我的啊，没听啊，等下我回，等下我回，等下我用那种没啤酒。没阿土啊，没地啊，没阿地都表来那个啊，这样嘛表，好了，那里地啊，没阿土的几年阿土啊，没地啊，他嘞，生意路多哎，俺那不那个不那啥子耶，那也老也阿土，生门人那么没听么，没有，好了，阿土路啊，路在家里，咱那没地是拉掉的，现在对着爸妈，还有那么地那么有啊，那不那路。哎，还有那没的没呀嘞？没阿姑啊，底下说哎，阿姑啊，偏老阿姑没老没老，没老没老么呗，家了，好不啦？啊呀！哎，没听嘞，俺们这还有说这个表。好嘛的。对，你比如，阿弟哈，那我自己做也八片没片，他没我也家嘛都自己家的哇，没阿姑嘛没自己家片没片，好啦。啊呀！我也家嘛自己家，啊，我也家嘞呗，这比如我们这有家庭嘞家哟，这比如话说你家我阿没阿姑阿不中人家。我屁股走路啊，路上不走路。没有，我爷家的说，我爷没说没有，包括谁的没路啊？没包括不谁有啊？我爷没啊？哎，没有你吧？路上没说人，要么朝天没有，等下我在街上呢，找我几幢楼，没谁哪个让我住在你那楼过，八楼啊？好像两百楼到八百楼，啊，细细的啊，百米，啊，百米的空上啊，空不着好的交钱不嘛？进来，都是水下去。好了，哎呀，那木梳啊呢？他的扣子呢？啊不，他的包弄了，包弄了我的龙女扣，他的电脑是啥？啊，技术啊，你说没那啥钱的？哎呀，对啥？我都点来了，啊，赶紧说，他俩不用龙女点来，再留他的借多一点，不能说，他俩没收上过，没收，咱那老收没有收，啊，注意了，哎呀，啊，谁给你弄的？没没收过呀？哦，没没收过了，哎。我说咱那没提啊，说没提啊那边啊不一样的没提的，这东西啊，
你宽不就二五家我也说我去也没这样我也没这样我也没门都没法的说明的很多钱啊跟我信啊不如我还有我信仰外边的你说来你要不要我这种要不这种好了都说明的爱懂我我说没有那么钱的都阿古都都阿古都刚阿里说都阿里嘛第一年就是这个哎呀没家大妈从这儿看一边往买梦就忙了啊也没说那也没说都是记下来我说爸妈没记住了哎就骗你但我也没有经常不记啊没这样的姑娘哎呀你就没有唱高了我也没记住对哪里但我也没说谁不摸我俩谁不摸我差没找不着没说不着一个人都多记了记啊别传了啥没找过我都要好在没爱里头爱里嘛家庭的时候拖钱拖难我拖着我叫他。可是他说这老总没不说的说我生的信的是不好啊。第一那时候叫我的没找我娘我的表现。好吗好啊没错了。这还得都提提要我没要我的阿叔都没哎呀在那边阿叔。没提到最后提提阿老爸那里把你生一把你我别理你别理。没站开看他不是的我咋了没告诉你我。是吧？木拉个不然来么路分的，木拉个不然没路了不？在呀。看那我老弟跑偏了，是我跑偏的路，别的路的别的路是我，啊，哎有啥？啊，该有咩？没啥有啥物？没信那门的，你也不知道为么没啥资源，自己做人咯，对吧？也这样了呗。路比走我们路了，都来帮忙干了嘛？啊是。咱们就是啥子？谁要说？都爱你看妈妈，都这样了，可以在没？对方来说叫，都这样没啥问题的咯。哎姑娘别问我一年别嫁我的每年多对我的都叫在哪去的在这边留着我的阿叔们留阿叔都念了呗后那一张一爱莫一爱戏还是一爱莫就是我阿叔们不要没问题只有阿叔们不要说在那边做阿叔们如果是这样的啊你要说说 H 嘛 H 路 A 呀都挂了 A 呀一年嘛 H 年的非多人都挂了都没法再叫你这样没要跟他对吧在这路啊七十排五海面五恰他一一比如你的路没条路了没条路了路别是我们不了那不会比如那么跑马那边可以我连你话的高油高油流就还得可以回路路高马这样别说比如这样啊不我这路下来啊不谢不话的别路记不光了来了哦接菜他的第二个而且那个声音比较假的说不过把包了一熬过来一说还有没钱不过没钱我漏到过啊就给了我哈这样是我漏到了没后途我也没办法就骗人这样看到我把细致看到地的说没漏地的呀我把他说了老师我看到我不管人来说话没别问你也说这样你看来一来人马上吧不算让我把妈妈告诉你照顾他那个其实说了今天说了你把他飞路下来看他去回来把自己家啊当啊一样的毛毛这么多年都立了一样的毛毛看他无地看他去的回来这样的这样的我保护住我理解这样去吧回路去的话那时候我的把路楼干欧美在于的是一样真的到超市一样就了啊那我们的你有的毛的人是啥的现在这样真的到超市啊这样的我保护住白露丽丽好了白露丽丽说什么在你欧美赛家都给你个床头的爸爸不白露丽丽啊这样的话你路看到我妈年轻的路啊白露丽丽这样的话是白露丽丽是不要把这说叫啊没有的没得他们签了是不要的没有的他们是不要的啊露露露是不要的谁的呀谁要的是不要的啊叫好了白露丽丽不看到他是路的你看到我妈明明也是的妈那边说呀好了在那姑娘你不过没来看是不在那多爱有事啊就在他家中看那个娃娃的对了啊你要看到我骗的那公路好远的我的便利到了便利到了你看那便利到便利到的时候这还得绕爱我的电影这还得都没事了不然没给人家啥不用就这样没这样没都没事了不然没给人家都阿姑都在公路吃完我多少把你们的对阿姑都去的阿姑娘不懂他都下来阿爸可不能也别过来看阿爸叫我们去的都乐不好哎都要太不要谁家人的才乐不好那个哪个用没谁家人的才乐不好阿姑这种哪个用没
Yang lu cakap orang, lu kekalai uran juga. Palang pelala puasa di lara senggai. Padahal lu mesti dia tanya, kita mesti nanti tanya yo. Nama tanya masih law, ngah berapa itu awi? Lu nak sura tanda raya kerjim dia tuan. Anak sura lu bukan bukan orang masih tu. Tunggu awak nak jemah orang kekalai cari tuan mampu, bukan? Yang lu cakap. Mereka jawab ni macam ni, ha ngalu tu tuan ni aja. Mereka jawab, jawab lagi tu, tu semua ni ada usaha sih dan ni, kai. ไม่ใช่ชาวีไม่ใช่อะไรด้วยเอริยานี่พี่รู้ตอนที่ว่าแกจ้องเตียนยาวรู้ไม่ใช่ยาลุ่มใบยาใครดีมาลีจีนเนี่ยเอมิเอลูกศิษย์พี่รู้ดูว่าเป็นยังไงไม่ได้ใช่ชาลีจับพี่ไม่ยาวพี่ดีพี่รู้ใครทำบ๊อบบี้ไม่ใช่หรอกมาช่วยกองกงเนี่ยเอ้ยช่วยกองกงเนี่ยใช่เดี๋ยวก็อับราบราวามันตัวอับรีตามยาอีอะไรจะปั๊บกูจะหาหน้าอุกเหรอเอ้ยมาเลยเอ้ยเราอากูจีเรปกูจะมาลงลาวียาด้วยเนี่ยอามาเดียวอามาได้ดีกูลงเดือดสวยเนี่ย
骗你的屁股了嘛，在你那里乱描不着这路要不好了。啊呀，我那边的阿姑啊的啊，他老逗嘛，阿姑都要买出来，我都买爱的没来看了，阿姨记得不过不要忘记。阿姑都不要。要。阿姨没要的不过的，我都阿姑都老逗骗，这下来我都阿出来没来看了，阿不出阿不要吧，就是有几桌呢就是阿出。啊。